အေးအနေနဲ့ထိုးစစ်တွေမလုပ်ဖို့တရုတ်နိုင်ငံရဲ့မြန်မာအထူးကိုယ်စားလှယ်ကပြောဆိုခဲ့ပြီးအစိုးရချင်းဆက်ဆံရေးကြောင့်ဒါဟာသတင်းမှန်တွေမဟုတ်ဘူးလို့အေအေစစ်ဦးစီးချုပ်ကပြန်လည်ပြောဆိုခဲ့ပါတယ်။ ဝါအထူးဒေသနှင့်ပတ်စံမြို့မှာကျင်းပပြုလုပ်တဲ့ညဉ့်ညဉ့်နဲ့30ပြည့်အခမ်းအနားကိုတရုတ်နိုင်ငံရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဆုံခေါ်ရှင်တက်ရောက်ခဲ့ပါတယ်။အဲ့ဒီအခမ်းအနားပြီးမှာရခိုင်တပ်တော်စစ်ဦးစီးချုပ်နဲ့တွေ့ဆုံခဲ့ပြီးစည်ရင်းနှီးလန်းတွေကိုရှောင်ရှားကညဉ့်ညဉ့်ညဉ့်ဖြစ်ဖို့အေအေနေနဲ့ထိုးစစ်တွေလှုပ်ရှားမှုတွေမလုပ်ဖို့အ
do ma lo bu da me ta khu do shi de ma ne mo lin da ne le ne chi ga chano ro taung gung bo ma ta ding ding la ni bi so yin chano ro ga do di nai thai bi ma ho ti khan ni bo do ne ne a khat khe shi de da chang a di phat ko le be a yan yan ma sa bu wa bya a da ko na phat na u na phat nyi nai bi bo chano taung so khe de pi yin chano pyo khe ba de a khu so yin chano ro di myanmar yo ya bo le buddha ba da yo ya ya so yin da ta chan a kha ta mya phit de ပြည်သူတွေကိုကျွန်တော်တို့ကငင်းချမ်းရဲ့အတွက်လူတွေဆုတောင်းနေတာလဲကြားတယ်ဗောလေကျွန်တော်လဲတကယ်ဆန္ဒပြုပါတယ်ငင်းချမ်းဖို့အတွက်ဗောအဲဒါမဲ့ငင်းချမ်းရေးဆိုတာကဆုတောင်းနေလို့မရဘူးအဲကျွန်တော်တို့ဒီတိုင်းရင်းသားတွေရဲ့ဒန်တူရေးနဲ့ကိုပိုင်ပြထွန်းခွင့်မရရင်တော့ဒါငင်းချမ်းရေးရဖို့အခက်အခဲရှိတယ်ဆိုတဲ့ကိစ္စကိုလည်းပဲကျွန်တော်ပြောပြခဲ့ပါတယ် အေးအဖွဲ့အနေနဲ့တရုတ်နိုင်ငံရဲ့မြန်မာထူးကူစလဲနဲ့တွဲဆောင်ခဲ့တယ်လို့ဝါပီတွဲစည်းညွညွရေးပါတီဥက္ကဋ္ဌပောက်ယူချန်နယ်လဲတွဲဆောင်ခဲ့ပါတယ်အဲ့ဒီတွဲဆောင်မှုမှာဝါပီတွဲစည်းညွညွရေးပါတီအနေနဲ့တခြားအဖွဲ့အစည်းတွေနဲ့ကင်းကွာလို့မရတယ်လို့တခြားအဖွဲ့အစည်းတွေကလည်းသူတို့နဲ့ကင်းကွာလို့မရပဲအရင်အတိုင်းမဟာမိတ်အဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့ပြ
ဒီဟာတွေကိုလည်းသူတို့ဆက်လက်လှုပ်ဆောင်သွားမယ်။ဒီရဲ့ဒီ ထောက်ခံပြီးတော့ထောက်ခံပေးကြပါဦးဒီအခုရှင်တော့ဒီဝအနေနဲ့ဘီနေရရှိရဆိုတဲ့ဟာမျိုးတရားဝင်ဖြစ်အောင်ပေါ့နော်အဲ့ဒီအပိုင်းတွေကိုလည်းဆက်လက်လှုပ်ဆောင်ပေးပါပြီတက်မတော်ထဲမှာဗမာလူမျိုးအစွန်ရောက်စစ်ဝါဒီအစွန်ရောက်ရှိနေတာကြောင့်အာနာရှင်အစိုးရတွေသာပြောင်းသွားပေမဲ့နိုင်ငံရေးဖြစ်ပေါ်တိုးတက်မှုတွေကအောက်ကိုဆွဲချနေတာဖြစ်တယ်လို့ စစ်ဝါဒီစိတ်ဆိုတာအဲ့ဒီအတွေးခေါ်ရှိတယ်အဲ့ဒီအတွေးခေါ်ကြောင့်ပဲကျွန်တော်တို့မြန်မာနိုင်ငံဟာဒီအာဏာရှင်စနစ်ကတလက်ပြီးတလက်ပဲပြောင်းသွားမယ်နိုင်ငံရေးဖြစ်ပေါ်တိုးတက်မှုတွေအကုန်လုံးအောက်ဆွဲချနေတာဟာအဲ့ဒီအတွေးခေါ်ဖြစ်တယ်လို့ကျွန်တော်တို့မြင်တယ်လက်ရှိရခိုင်ပြည်နယ်မှာတပ်မတော်နဲ့အေအေဖွဲ့တို့ကြားတိုက်ပွဲတွေနေ့စဉ်နီးပါးဖြစ်နေတာပါအဲ့ဒီ